တဲ့မိတ်ဆွေညီနောင်များခင်ဗျာနော်တရက်တမန်တော်များကြီးဆလတ်လာဟ်အလိစလမ်ကမစဂျစ်နဘီမှာတမန်တော်ထိုင်နေတယ်ဆွာဘာတွေလည်းပဲအနားမှာရှိနေတယ်အဲ့ဒီအချိန်မစဂျစ်နဘီထဲကိုပုဂ္ဂိုလ်တယောက်ဝင်လာတယ်သူဝူဇူလုပ်ပြီးဝင်လာတယ်ဝူဇူရေးဆက်လက်နဲ့သူဝင်လာအဲ့ဒီအချိန်တမန်တော်အမိတ်ရှိတဲ့ဆွာဘာတွေကိုအခုဝင်လာတဲ့ပုဂ္ဂိုလ်ဂျန်နတ်တီပဲလေးစားတဲ့မိတ်ဆွေညီနောင်များခင်ဗျာအဲ့ဒီလိုနဲ့ဆွာဘာတွေအားလုံးကဘသူများဝင်လာတာလဲဆိုပြီးလှမ်းကြည့်လိုက်တော့ဝင်လာတဲ့သူကဘသူဖြစ်နေလဲစာသစ်မနေအဘိဝါကာစ်ဖြစ်နေလဲအဲ့ဒီကဆွာဘာတွေဟာတော်တော်စိတ်ဝင်စားသွားတယ်တမန်တော်မြတ်ကြီးဆလောင်ဆောင်ကရွှေနှုတ်တော်ကနေဂျန်နတီလို့ပြောလိုက်ပြီးဆိုရင်သူ့အတွက်ဂျန်နတ်ကလုံးဝချင်းတည်တည်ကြသွားပြီဒီလိုဆွာဘာတွေအင်မတန်စိတ်ဝင်စားနော်ဒီလိုသူ့ကိုတမန်တော်ဘာကြောင့်ဂျန်နတီလို့ပြောလိုက်တာလဲသူ့မှာဘာတွေထူးခြားတဲ့အမလ်တွေရှိနေလို့လဲအဲ့ဒီတည်းမှာဆွာဘာတပါသူ့ရဲ့နာမည်အဗ္ဒူလာဘင်အမန်လို့ခေါ်တယ်။နော်အဲ့ဒီဆွာဘာကဘာလုပ်လဲ။နောက်နေ့ကနေစပြီးတကောက်ကောက်စာဒ်ဘင်အဘီဝါကာစ်ကိုလိုက်ကြည့်နေတယ်။သူ့မှာပါထူးခြားတဲ့အမန်ရှိလို့သူ့ကိုဒုနီယာမှာတမန်တော်ဂျန်နတီလို့ပြောလိုက်ရတာလေ။အဲ့ဒီလိုနဲ့သူတရက်ကြည့်တယ်၊နှစ်ရက်ကြည့်တယ်၊သုံးရက်ကြည့်တယ်။နော်ဘာမှထူးခြားတဲ့အမန်အပြင်ပိုင်းမှာတော့မတွေ့ရဘူး။ဒါပေမဲ့ဆွာဘာတွေဟာဂျန်နတ်ကိုအင်မတန်လိုလားတဲ့လူတွေဖြစ်။ဒီလိုသူ့ကိုဂျန်နတီလို့ပြောတော့သူလုပ်တဲ့အမလ်ကိုလိုက်လုပ်ချင်တယ်ကိုလေဂျန်နတီဖြစ်ဖို့အတွက်အဲ့ဒီလိုနဲ့အဗ္ဒူလာဘင်အမရ်ကဘာလုပ်လဲနော်စာဒ်ဘင်အဘီဝါကာစီကိုသွားတော်ပြီးတော့သူအကူအညီတစ်ခုတောင်းတယ်ကျွန်တော်ခင်ဗျားရဲ့အိမ်မှာရက်တစ်ချို့လောက်တဲခူခြင်းနဲ့ကျွန်တော်မှာအခက်အခဲတစ်ခုရှိနေလို့အဲ့ဒီလိုပြောတော့စာဒ်ဘင်အဘီဝါကာစ်ကလည်းလူလူလန်းလန်းနဲ့လက်ခံလိုက်အဲ့ဒီလိုနဲ့အဗ္ဒူလာဘင်အမရ်တခင်ကသူ့ရဲ့တဲခူရတဲ့ယူရချက်ကဘာလဲငါအပြင်မှာတော့ကြည့်ပြီးသွားပြီစာဒ်ဘင်အဘီဝါကာစ်ကအပြင်ပိုင်းမှာတော့ဘာမှအထွေထူးအမလ်မတွေ့ရအခုသူ့ရဲ့အိမ်အတွင်းထဲမှာသူတခုခုချိန်ပြီးလုပ်နေတဲ့အမလ်များရှိမလားမသိ။နော်အဲ့ဒါကိုလေ့လာမယ်ဆိုပြီးသူအခုနော်စာဒ်ဘင်အဘီဝါကာစ်ကအိမ်မှာသူတိတ်ခုဖို့သူနော်တရက်နှစ်ရက်နေဖို့ဆိုပြီးတော့သူစာဒ်ဘင်အဘီဝါကာစ်ကိုပြောလိုက်။အဲ့ဒီလိုနဲ့စာဒ်ဘင်အဘီဝါကာစ်ကလည်းနေခွင့်ပေးလိုက်။အဲ့ဒီလိုနဲ့စာဒ်ဘင်အဘီဝါကာစ်ကအိမ်မှာနေတဲ့အချိန်အဗ္ဒူလာဘင်အမရ်ကဘာပြောလဲခင်ဗျားဘေးအချိန်လေးအေးရထထခင်ဗျားဘေးဘေးတော်တော်ကျွန်ုပ်ကိုပါအတူခေါ်ပါနော်အတူတူးပါနော်အဲ့ဒါလေးပဲတကားတယ်ပြောထားအဲ့ဒီလိုနဲ့စာဒ်ဘင်အဘီဝါကာစ်ကလည်းပဲသူအေးရထတဲ့အချိန်အဗ္ဒူလာဘင်အမရ်ကိုနှိုးတယ်သူဘေးတော်တော်ခေါ်သွားတယ်အဗ္ဒူလာဘင်အမရ်အဲ့ဒါလေးပဲသူအနီးကစောင့်ကြည့်တယ်နော်စောင့်ကြည့်တဲ့အခါမှာပုံမှန်ပဲနော်စာဒ်ဘင်အဘီဝါကာစ်ကသူ့အတူကုရ်အန်တီလာဝတ်လုပ်တဲ့အချိန်သူလှုပ်လိုက်နော်ဒါလေးပဲတခြားဆွာဘာတွေအားလုံးနဲ့ကုရ်အန်တီလာဝတ်လုပ်တာပဲ။နော်ညဘက်တာဂျွတ်စာဘင်အဘီဝါကာစ်ထားပြီးဖတ်။တခြားဆွာဘာတွေလည်းတာဂျွတ်ဖတ်တာပဲ။ဒီတော့အထွေအမလ်မတွေ့ရ။နောက်ဆုံးမတွေ့ရတဲ့အဆုံးအဗ္ဒူလာဘင်အမရ်တခင်ကနော်ပွင့်ပွင့်လင်းလင်းနဲ့မြင်းမယ်ဆိုပြီးတော့သူဆုံးဖြတ်လိုက်။အဲဒီလိုနဲ့ဆုံးဖြတ်ပြီးတော့သူစာဘင်အဘီဝါကာစ်ကိုသူမေးလိုက်တယ်။နော်ဒီလိုလိုလိုပဲတမန်တော်မြတ်ကြီးဆလောဆန်ရဲ့ရှင်နှုတ်တော်ကနေခင်ဗျားကိုတမန်တော်တဲ့တဲ့ကြီးကိုယဉ်ညွှန်းပြီးဂျန်နတ်ကြီးလို့တမန်တော်အမိရှိလိုက်ဒီတော့အမှန်တကယ်တော့ကျွန်တော်သိကျင်နေတာကဒီအချက်ပဲခင်ဗျားမှာဘလို့အမန်တွေရှိနေလို့တမန်တော်ခင်ဗျားကိုဂျန်နတ်ကြီးလို့ပြောလိုက်တာလေနော်အဲ့ဒီခါကျတော့စာဒ်ဘင်အဘီဝါကာစ်ကဘာပြောပြလဲဆိုတော့နော်ကျွန်တော်မှာအထွေထူးတော့ခင်ဗျားဘာမှတွေ့ရမှာမဟုတ်နော်ဂျန်နတ်သူတွေဘလောက်အတိုင်းတာအီဘာဒတ်လုပ်လဲကျွန်တော်လည်းအဲ့ဒီလောက်အတိုင်းတာကျွန်တော်အီဘာဒတ်လုပ်နော်ဒါပေမဲ့ကျွန်တော်မှာအထွေထူးဆိုရင်တော့ကျွန်တော်တစ်ခုပဲပြောစရာရှိတယ်နော်ကျွန်တော်ညနော်အိတ်ဖို့ကျွန်တော်လုပ်ပြီးအိတ်ခံပြီးအချိန်ရောက်ပြီဆိုရင်ကျွန်တော်စဉ်းစားတယ်ငါရင်ထဲမှာဘသူနဲ့ပတ်သက်ပြီးအာဃာတရှိနေလဲဘသူနဲ့ပတ်သက်ပြီးအတ္တရှိနေလဲဘသူနဲ့ပတ်သက်ပြီးရံမျိုးရှိနေလဲဘသူနဲ့ပတ်သက်ပြီးခွင့်မလွတ်တာရှိနေလဲအဲ့ဒါတွေအားလုံးကိုကျွန်တော်တစ်ခါတည်းဖယ်ရှားလိုက်တယ်နော်ရင်ထဲမှာဘာတစ်ခုမှကျွန်တော်အကြံမထားတော့အကုန်လုံးကိုကျွန်တော်ခွင့်လွှတ်လိုက်တယ်အကုန်လုံးအပေါ်မှာကျွန်တော်လုံးဝစိတ်ရှိရှင်းထားလိုက်တယ်အဲ့ဒီလိုစိတ်ရှင်းရှင်းထားပြီးတော့ကျွန်တော်ညာအိတ်တက်တဲ့အကျင့်ရှိတယ်အဲ့ဒါတော့ကျွန်တော်ရဲ့အထွေထူးဆိုရင်ကြားစရာဒီတစ်ခုပဲရှိတယ်အဲ့ဒီတော့အဗ္ဒူလာဘင်အမရ်တခင်သဘောပေါက်သွားတယ်ဒီတော့တမန်တော်မြတ်ကြီးဆလောဆန်ဒီပုဂ္ဂိုလ်ကိုဂျန်နတီလို့ပြောတာသူ့မှာထူးခြားတဲ့အမလ်ဒီအမလ်ကြောင့်ပဲဖြစ်လိမ့်မယ်ဒီအမလ်ကြောင့်တမန်တော်ဆလောဆန်သူ့ကိုဒုနီယာမှာတည်းကဂျန်နတ်ကတရင်ကောင်းတမန်တော်သူ့ကိုပါလိုက်တာဖြစ်တယ်